ပါတော့ကျွန်တော်တို့အများဆုံးထိထားလဲဆိုလို့ရှိရင် relationship အနေနဲ့ကျွန်တော်တို့ကဒီဒါပေမဲ့ဘာပယ်ရာကကျွန်တော်တို့ရဲ့တက်တာတွေမှာပြတ်တော့တယ်ဆိုရင်ဒါက fellowship ဖြစ်တယ်ဆိုတော့စမ်းဆောင်ကတိယောဟာ sorry တိယောယောဟန်အခန်းကြီး၁အငယ်၁၂မှာဗျာဒိန်သားတော်ကျုံတော်လက္ခဏာတော်ဖြစ်တဲ့ဘုရားရှင်ရဲ့ตาဖြစ်ခွင့်ရပါရောမအခန်းကြီး၈အငယ်၁၄မှာဘုရားရှင်ရဲ့ဝိညာဉ်တော်ဆုံးမပြည့်ပြည့်ခြင်းခံရတော်သူတို့ဟာဘုရားရှင်ရဲ့ตาဖြစ်တယ်ပြီးရင်ရောမအခန်းကြီး၈မှာလည်းရောမအခန်းကြီး၈အငယ်၂၉မှာဘုရားရှင်ဤตาတော်သည်အများသောညီတို့တွင်တာဝန်ဖြစ်တော်မူအကြောင်းဘုရားရှင်ရှေးမစွာကတည်တော်မူသောသူတို့ကိုတာတော်၏ပုံတရာနှင့်တညီငယ်ဖြစ်စေခြင်းကရှေးမစွာကခွဲခံမှတ်သားတော်၏သူတို့ခွဲခံမှတ်သားတော်နှင့်တော်သူတို့ကိုခေါ်တော်မူ၏ခေါ်တော်မူသောသူတို့ကိုလည်းဖြောင်းမှိုင်း၌တည်စေတော်မူ၏သူတို့တည်စေတော်မူသောသူတို့ကိုလည်းချီးမြှောက်တော်မူ၏ဘုရားကကျွန်တော်တို့ကိုဘုရားနဲ့ကျွန်တော်တို့ရဲ့အသက်တာအထက်မှာဘုရားကမလုပ်လို့ဆိုကျွန်တော်တို့ကိုตาလို့ကျွန်တော်တို့ตาဖြစ်စီရတာကျွန်တော်တို့ကညီဟိုချင်းချင်းဖန်ဆင်းတာကျွန်တော်တို့အားလုံးယုံကြည်သူအားလုံးဟာယုံကြည်သူတွေကယုံကြည်သူများဆိုတော့ကျွန်တော်တို့ယုံကြည်သူများပါပါလဲဆိုလို့ရှိရင်အဲตาတွေဖြစ်တယ်ညီဟိုတွေဖြစ်တယ်ဘုရားကကျွန်တော်တို့ကိုตาဖြစ်စီတယ်ကျွန်တော်တို့ကဘုရားရှင်ရဲ့ตาမိတယ်ကျွန်တော်ကဘုရားရှင်ရဲ့ตาမိဖြစ်တယ်ဘုရားရှင်ရဲ့ตาသမီးအချင်းချင်းကပါလဲဆိုလို့ရှိရင်ညီကိုဖြစ်တယ်ဆိုတော့ယုံကြည်သူများကညီကိုဖြစ်တယ်ဆိုတော့ကျွန်တော်ရဲ့အသက်တာမှာပါရှိတယ်ဆိုလို့ရှိရင်ညီကိုချင်းဆက်ဆံရေးဆိုရဲမိဂဟာယရှိတယ်။ဖယားနဲ့ကျွန်တော်ကြားထဲမှာရှိရဲ့မိဂဟာယရှိတယ်။ဆိုတော့ဒီယာက relationship ကတော့ကျွန်တော်တို့ relationship ဆိုတာဖယားနဲ့ဆက်တွေ့မှုဖယားနဲ့ပေါ်ဆက်မှုကျွန်တော်တို့အချင်းချင်းပေါ်ဆက်မှုကျွန်တော်တို့အချင်းချင်းပေါ်ဆက်မှုကကျွန်တော်တို့ကညီကိုဖြစ်တယ်ညီကိုမောင်မဖြစ်တယ်။တန်းစာမှာညီကိုဆိုလို့ရှိရင်နှစ်မျိုးရှိတယ်။ဆိုတော့ပေတရုကညီကိုညီကိုညီကိုလို့ပြောတဲ့အရာယာကုပ်ကညီကိုညီကိုညီကိုလို့ပြောနေတဲ့အရာအများစုဒီတမတိတန်းစာမှာအများစုဒီဘုသူပြောနေတာပဲဆိုလို့ရှိရင် Jewish people ပြောတာ Jew လူတို့အချင်းချင်းညီကိုညီကိုညီကိုလို့ပြောတာများတယ်ရှင်ဘောဓိရဲ့စာဆောင်ထဲမှာရေးတဲ့ညီကိုညီကိုညီကိုလို့ပြောတဲ့အရာတွေကခရစ်တော်၌ညီအကိုဖြစ်ခြင်းကိုပြောနေတာဖြစ်တယ်ဆိုတော့ယေရှုကြောင့်ကိုကျွန်တော်တို့ဟာဘုရားရှင်ရဲ့သားသမီးဖြစ်ခွင့်ရတယ်ယေရှုကြောင့်ကိုကျွန်တော်တို့အားလုံးဟာဘုရားရှင်ရဲ့သားဖြစ်သွားတယ်သားတော်မှာပါလဲဆိုလို့ရှိရင်ကျွန်တော်တို့ကိုဘုရားကခရစ်တော်အားဖြင့်အမွေခံသားအရာကျွန်တော်တို့ထားတာ။ဒါပေမဲ့ပြဿနာကဘာဖြစ်နေလဲဆိုရင်ကျွန်တော်တို့ကဘုရားကကျွန်တော်တို့ကိုသားဖြစ်စေပေမဲ့ကျွန်တော်တို့ရှိမှာသားရဲ့လက္ခဏာမရှိဘူး။သားရဲ့လက္ခဏာမရှိဘူး။သားကတော့သားပဲ။ဒါပေမဲ့ပါလို့ဆိုရင်သားရဲ့လက္ခဏာမရှိဘူး။ညီအကိုတော့ညီအကိုပဲ။ဒါပေမဲ့ညီအကိုလက္ခဏာမရှိဘူး။ညီကိုမောင်မောင်ချင်းလက္ခဏာမရှိဘူး။So relationship အဖြစ်မှန်နေတော့ညာလဲ objective အဖြစ်မှန်နေတော့ညာလဲ subjective အဖြစ်ကျွန်တော်တို့ရှိမှာအနတ်အရာကကိမဲ့နေတယ်ကျွန်တော်တို့ဟာ tasteless ဖြစ်တယ်နော်ခရစ်တော်တည်ကြွခြင်းဆိုရယ် fragrant မွေးကြိုင်တဲ့ယနတ်ကျွန်တော်တို့ထဲမှာမရှိဘူး So relationship ဆိုတာကဘာကိုပြောတာလဲဆို objective ကိုပြောတာ fellowship ဆိုတာက subjective ကိုပြောနေတာ Soဘုရားရှင်ရဲ့တာသမီးပဲဒါပေမဲ့တာဖြစ်ခြင်းရဲ့လက္ခဏာလုံးဝမရှိဘူးညီအကိုမောင်နှမချင်းဖြစ်တယ်ဒါပေမဲ့ညီအကိုမောင်နှမချင်းကြားထဲမှာဆက်ဆံရေးလုံးဝမရှိဘူးဆိုတော့ tasteless fragrance less ဘာမှကျွန်တော်တို့တက်တာထဲမှာမရှိဘူးဆိုတော့ဘာကြောင့်ကိုလဲဒီအရာတွေကိုပြတ်တောက်စေတာလဲဆိုရင်ဘုရားနဲ့ကျွန်တော်တို့ကြားထဲမှာrelationship အဖြစ်တော်ဆက်မှုအဖြစ်တာသမီးဖြစ်ပေမဲ့ကျွန်တော်တို့နဲ့ဖခင်နဲ့ဂျာထဲမှာတာသမီးရဲ့လက္ခဏာပြတ်တော့တယ်ဒီဂျာထဲမှာပြတ်တော့တယ်ညီကိုခရစ်တော်နဲ့ညီကိုမောင်နှမချင်းဖြစ်ပေမဲ့တကယ်ကျွန်တော်ရဲ့အသက်တာထဲမှာ
ပြတ်တော့တယ် relationship fellowship relationship တော့မပြတ်ဘယ်တော့မှမပြတ်ဒါပေမဲ့ဘာပြတ်တာလဲဆိုရင် fellowship ပြတ်သွားတယ်ဆိုတော့ဘာကြောင့်ပြတ်တာလဲဒီအရာကိုပြတ်စီတဲ့အကြောင်းတရားရှိတယ်ဆိုတော့ဒီအရာကိုပြတ်စီတဲ့အရာကဘာလဲ key point ရှိတယ်ဆိုတော့ကျွန်တော်တို့ကတော်တော်များများဒီအရာကိုကျွန်တော်တို့ကမေ့ထားကြတည်နေတယ်ဒါပေမဲ့မေ့ထားတယ်ဒီရပါလေဆိုရင်မပြောမပြီးမတီးမမီဆိုဒီရောင်ဒီတိုင်းပဲထားလိုက်မယ်အပြစ်ကိုဒီတိုင်းထားလိုက်မယ်ဆိုဘယ်တော့မှမရအောင်ကျွန်တော်ဘယ်တော့မှဘုရားခင်ရဲ့ကျွန်တော်ကြားထဲမှာပြန်လဲတင့်မြတ်ခြင်းလုံးဝမရှိညီအကိုချင်းချင်းကြားထဲမှာလည်းလိုပဲနက်နေလေးနော်အပြစ်လေးဖြစ်နော်တဘောတော့ချင်းမတိုက်ဆိုင်တာဖြစ်စိတ်လေးခုခုဖြစ်သွားတာပဲဖြစ်ဖြစ်မဖြစ်သွားလဲဆိုရင် relationship က fellowship ကဖြစ်သွားလဲဆိုရင်ပြတ်သွားတယ်ဆိုဒီရာဒီရာကကျွန်တော်တို့ရဲ့ဒီနေ့စဉ်နေ့တိုင်းမှာနေ့စဉ်အတက်တာမှာဒုက္ခပေးနေတာကဒီရာဖြစ်တယ်အဖြစ်ဖြစ်တယ်ဒါလောကကြီးကိုယေရှုခရစ်ကြွလာရခြင်းအကြောင်းညာကဒီအရာကိုပြန်ပြီးမှဖြာတာဖြစ်တယ်ဒီရာကိုပြန်ပြီးမှဖြာပြတာဆိုဒီကောင်ကိုဘာလို့ခေါ်လဲဆိုလို့ရှိရင်စင်းလို့ခေါ်တယ်အဖြစ်လို့ခေါ်တယ်ဆိုအဲ့ဒီအဖြစ်ကဘာဖြစ်လဲအဲ့ဒီအဖြစ်ကိုကျွန်တော်တို့ဘာလို့ရလဲအဲ့ဒီအဖြစ်ကိုကျွန်တော်တို့ကreconciliation ရန်ငြိမ်းရဒီအရာကိုကျွန်တော်တို့ပြန်ဖြာရ reconciliation ပြန်လို့ရ reconcile ပြန်လို့ရဖျားနဲ့ကျွန်တော်တို့ကြားထဲမှာ reconciliation ဖြစ်ဖို့ရန်အတွက်လွန်ခဲ့တဲ့နှစ်ပေါင်း2000ကလောကတိုင်းမှာယေရှုခရစ်အသေးခံပေးခြင်းအားဖြင့်ဖျားနဲ့ကျွန်တော်တို့ကြားထဲမှာရှိရဲ့မိတ္တဟာရဖျားကပြန်ပြီးမှပြန်တင့်မြတ်စေတယ်ဘုရား reconciliation ဖြစ်စေတယ်ဆိုတော့ဒီနေ့ကျွန်တော်ရဲ့အသက်တာအချိန်မှာယေရှုအားဖြင့် reconciliation ပြန်လုပ်ပေးပြီမဲ့ဒီအရာကိုကျွန်တော်ရဲ့အသက်တာထဲမှာနေ့စဉ်ဝန်ခံခြင်းမရှိရင်ဒီအရာဟာပြတ်နေပဲဖြစ်တယ်ဒါတိရောတစ်ကိုကဘာပြောတာလဲဆိုလို့ရှိရင်နေ့တိုင်းမှာကျွန်တော်တို့ဘာမားနေတယ်လဲဘာမားနေတယ်လဲမားနေလို့ရှိရင်ခရစ်တော်အားဖြင့်ဒီအရာကိုပြန်ပြီးမှ reconciliation ပြန်လုပ်ပါဒီကောင်ကိုပြန်ပြီးမှဖာတယ်ပါဒီညာရှိနေလို့ရှိရင်အားနေခြင်းရှိနေလို့ရှိရင်ကျွန်တော်တို့ကဘယ်လိုမှဘုရားခင်ရှင်ကျွန်တော်တို့ပြောလို့မရဘူးဒါဝိဟိုးဒီရှောလူလက်ထက်မှာမှားထားတဲ့ပြဿနာရှိတယ်ဘုရားခင်ကမတတ်ခိုင်းမဲ့နဲ့သူတတ်လိုက်တဲ့လူမျိုးတွေရှိတယ်အဲ့ဒီလူမျိုးတွေကြောင့်ပေါ့အခုဒီတိုင်းပြည်မှာဘေးဒဏ်ကြောက်အဲ့ဒီဘေးဒဏ်အတွက်မင်းအပြစ်သုံးခုရွေးရမယ်တဲ့။ဘယ်ဟာကိုမင်းရွေးမလဲဆိုပြီးမှဘုရားရှင်ပြန်ပြောတယ်။ဆောနောဆိုအပြစ်အပေါ်ဆုံးဖြစ်တဲ့ပင်ရမယ်အမျိုးနော်ပင်ရမယ်အမျိုး8ယောက်လားမသိဘူး။အဲ့ဒီလူတွေကိုထုတ်ပေးပါဆိုလို့အဲ့ဒီဟိုယောရှုလက်ထက်ကလေးရတယ်ပြီးတော့ဘိုးဘေးတွေနဲ့ချိန်ဆပြီးမှခါနာပြီးမှကြံနေခဲ့တယ်မတတ်ဘူး။ဣသရေလလူမျိုးတွေကတော့ဘယ်တော့မှမတတ်ရအောင်မဖြတ်စည်းရဘူးဆိုတဲ့ဂတိကိုရှောလူကဖောက်ဖြတ်တဲ့အတွက်ကြောင့်ရှောလူရဲ့လက်ကျန်သားသမီးတွေကိုအဲ့ဒီလူမျိုးတွေလက်ထောက်အားရတယ်။အမှတိုင်းပြည်တပီလုံးမှာဖြစ်သွားလဲဆိုရင်အပြစ်ပြန်လဲပြီးမှပြည်ငိမ့်သွားတယ်။ပြီးမှဘုရားရဲ့ကောင်းကြီးမင်္ဂလာကပြန်ပြီးမှစီးဆင်းလာရတယ်။ဒါတမဟောင်းမှာပဲအပြစ်လွတ်ခြင်းတမဟောင်းမှာပဲအပြစ်ဖြေမှာတမဟောင်းမှာပဲတောင်းပန်မှာကောင်းကြီးပြန်ပြီးမှစီးဆင်းလာတမဟောင်းမှာပဲမဟုတ်ဘူး။တမတစ်မှာလည်းဒီအတိုင်းပဲကျွန်တော်ရဲ့နေ့စဉ်အသက်တာအထဲမှာကျွန်တော်တို့တည်တည်လေးတော့၎င်းအချင်းချင်းပဲတော့၎င်းဒီအရာလေးတွေရှိနေလို့ချင်းကျွန်တော်တို့ရဲ့အထဲမှာကောင်းကြီးမင်္ဂလာစီစဉ်မှုဖခင်ရဲ့မျက်မှောက်ကဟာပြတ်တောက်သွားလိမ့်မယ်။ဒါဝိဟာဖခင်နဲ့ကိုးကွယ်တော်သူဖြစ်တယ်။ဖခင်ကိုကိုးကွယ်တော်သူဖြစ်တဲ့ဒါဝိဟာစမ်းမစ်တချင်းချင်းဆက်တော်သူဖြစ်တဲ့ထာဝရဘုရားရဲ့ဘုံအသေးကိုကျူးရတဲ့သူဖြစ်တယ်။ထာဝရဘုရားကိုကျွန်တော်တို့ဆိုထာဝရဘုရားကိုကောင်းမြတ်တော်မူလေ။ဘိယုနာတော်လေးစီပြန်ဒီတော့ကြောင့်ဘုံကျေးဇူးတော်ကိုရှင်းမောပါ။ဆိုတော့ဘုရားကျင်နာမောက်ကိုကျူးပေးတဲ့တာဝန်တနေ့ကျတော့ဒီပရိနိဒ္ဒတာနဲ့ပတ်သက်ပြီးပါ။ပရိနိဒ္ဒတာကိုတွားယူတဲ့အချိန်မှာလူသေးတယ်။လူသေးပြီးမှအဲ့ပရိနိဒ္ဒတာကိုသူအော်ဘာဘီကိမှာထားလိုက်တယ်။အော်ဘာဘီကိုအိမ်မှာထားမှသူပြန်လာခဲ့။ဘယ်တော့ကြာသွားလဲဆိုလို့ရှိရင်16လကြာသွားတယ်။16လ။အဲ့16လအတော်သေးမှသူ့ရဲ့အခြေအနေမှာဘာဖြစ်သွားလဲဆိုရင်မငြိမ်မဝှက်ဖြစ်သွားတယ်။ဆန္ဒကြမ်းမှာပြောဦးမောင်းဝင်ညီဦးမောင်းဝင်ညီဦးမောင်းဝင်ညီလို့ဆော်နေရပြီအဲ့အဲ့အချိန်အတော်အတွင်းကြားထဲမှာလုံးဝတာဝီရဲ့အတ္တတာထဲမှာတခြင်းမထွက်ပါဘူးတခြင်းပြီဆိုခြင်းမထွက်ပါတော့ဘုံတော်ကျူးရခြင်းမထွက်ပါတော့ဘုရားရှင်ဘုံတော်ချင်းဝန်ချင်းတွေမထွက်ပါဘူးနောက်ဆုံးသူမ
နေနိုင်သူ့ဘာသူ့ကိုယ်တိုင်ထားပြီးမှဗရင်ကြီးတော့အောပါပြီကအိမ်ကနေပြန်ပြီးမှယေရုရှလင်မြို့ထဲကိုပြန်တည်ဆောင်လာတဲ့အချိန်ကြမှာအဲ့ဒီကနေပြန်စပြီးမှသူ့ရဲ့ဒါဝိရဲ့တဲတော်ထဲမှာချီးမွမ်းခြင်းအတန်ဟာအတန်ဆဲဖြစ်သွားတယ်နေ့တိုင်းနေ့တိုင်းအချိန်တိုင်းအချိန်တိုင်းဆိုတော့အိဒရလနာကပြန်ပြီးမှချီးမွမ်းခြင်းကိုဝယ်ခြင်းပြန်ဖြစ်လာဆိုတော့ပရိညင်တက်တာမပါလာမချင်းသူ့ရဲ့အတက်ပါလာမှာစိတ်လုံးသွားတယ်ရက်ဆဲသွားတယ်ဆိုတော့ဖယားရဲ့စီစဉ်ခြင်းကိုသူမခံရဘူး။ဆိုတော့ဒီညာကဘာလဲဆိုလို့ရှိရင်ဟိုတန့်ရှင်းတဲ့ပြင်ရင်တက်တာကိုလူကတော့ကင်လိုက်တဲ့အချိန်မှာဖယားကတစ်တာပေးလိုက်တဲ့အဖြစ်။ဆိုတော့အဲ့ဒါကြောင့်မို့ဒါဝိစိတ်ထိခိုက်သွားတယ်။စိတ်ထိခိုက်သွားတဲ့အခါကျရင်အာတော်တော်ကြာကြာသူ့ရဲ့အတက်တာထဲမှာဥပွက်ခြင်းကိုရပ်တန့်တယ်။ဆိုတော့ဒီညီကိုချင်းညီကိုချင်းချင်းချစ်ချင်းမြတ်တာခြားထဲမှာလည်းဘာကပြတ်တော့စီလဲဆိုလို့ရှိရင်အဲရှမတဲ့အခန်းကြီး9ကျွန်တော်ရှမတဲ့အခန်းကြီး9အချက်တော့လိုက်ဆိုပြီးပါတော့တို့ကြောင့်တင်သည်ပူဇော်တတ်တာကိုရစ်ပလင်လို့ဆောင်ယူခဲ့လျက်ပူဇော်တတ်တာကိုရစ်ပလင်လို့ဆောင်ယူခဲ့လျက်တင်းညီကိုဒီတင်းညီကိုဒီတင်းနဲ့အစ်တင်ခွင့်တစုံကိုရှိသည်ဟုတင်းနဲ့အစ်တင်ပင်စုံကိုရှိသည်အောက်ဝိတရိယနဲ့အောက်ဝိတရိယနဲ့ရစ်ပလင်ရှိမှပူဇော်တတ်တာကိုထား၍ရစ်ပလင်ရှိမှပူဇော်တတ်တာကိုထား၍ဘောတော့မိမိညီကိုနဲ့တင့်တင့်ပြီးမှမိမိညီကိုနဲ့တင့်တင့်ပြီးမှပြန်၍ပူဇော်တတ်တာကိုတင်တော့ပြန်၍ပူဇော်တတ်တာကိုတင်တော့အာမင်ဆိုတော့ဒီမှာ27ကနေပြီးတော့22 23 24အထိညီကိုချင်းပါပြလာလဲဆိုရင်ပြဿနာဖြစ်ပြဿနာဖြစ်ဆိုတော့ပြဿနာဖြစ်ပြီးမှအပြစ်တင်ခွင့်ဖြစ်လာတဲ့အချိန်မှာတဲ့ဘုရားခင်ရှိကိုသွားတယ်ဘုရားခင်ရှိကိုသွားပြီးမှညီကိုတော့မတောင်းပါနဲ့ဘုသူရှိကိုတောင်းပါလဲဆိုရင်ဖယားကိုတောင်းပါဆိုတော့ဖယားကပြောထားလဲဆိုရင်အဲ့ဒီမောရှေရဲ့တရားအရာရစ်ပလင်ပေါ်မှာရစ်ပူဇော်ပြီးမှတောင်းပါတဲ့အရာကိုခဏထားခဲ့ပူဇော်တတ်တာကိုအရင်ထားခဲ့ပြီးသားတဲ့မိမိညီကိုရှိကိုသွားပြီးမှ reconciliation ရေလောက်ပါ reconcile လုပ်ပါ reconcile လုပ်ပြီးမှရစ်ပလင်ရှိကိုပြန်ပြီးမှရစ်ပူဇော်ပါတဲ့အာမင်အာမင်ဆိုတော့အခုကျွန်တော်တို့ကဘာလဲဆိုရင်တိတယ်ဒါတိတယ်ဒါပေမဲ့ဒါကိုဘာလို့လဲဆိုရင်ခရီးကိုမဆိုင်ဘူးကျွန်တော်ရဲ့အသက်ကခရီးနဲ့ကျွန်တော်ရဲ့ဈာန်နဲ့မှမှားနေတဲ့အရာအများကြီးရှိတယ်တိတိကြီးနဲ့ကျွန်တော်တို့ကထားထားတယ်ဘုရားပြောတာပြီးတာခန္ဓာကိုဝင်မဲ့ဣတရီလာမျိုးမျိုး new generation တွေကိုဘုရားပြောတာပြီးယန္တုခန္ဓာပြီးမှာယန္တုတစုံရောက်မှမချမ်းသာနဲ့ပိုက်ကြီးတွေကိုလည်းတတ်ရတယ်ကလေးတငယ်ကိုလည်းတတ်ရတယ်အသက်ကြီးတွေကိုလည်းတတ်ရအကုန်လုံးယန္တုကိုရှင်းရှင်းဖြတ်စီပါတဲ့ယန္တုကိုဂိမ္နာမျက်စိနဲ့ကြည့်တော်သူကြီးတဲ့ချိန်ကတော့သူဖြစ်တယ်တဲ့ဆိုတော့ကျွန်တော်ရဲ့အသက်တာတွေထဲမှာဒီခန္ဓာမြေမှာရှိတဲ့ယန္တုအကုန်တတ်တယ်ဆိုတာဘာကိုပြောတာလဲဆိုရင်ယေရှုခရစ်တော်ကကျွန်တော်တို့အတွက်ခရီးနဲ့ကျွန်တော်တို့ကြားထဲမှာ reconciliation အဖြစ်အသေးခံနဲ့အချိန်ခါမှာလောကကတိုင်းမှာသူအသေးခံနဲ့အချိန်မှာဒီခန္ဓာမြေထဲမှာရှိရှိမြတ်ယန္တုတွေအားလုံးကျွန်တော်ရဲ့အသက်တာထဲမှာရှိရှိမြတ်အရာအားလုံးကိုတစ်ခုမကြံအားလုံးကိုရှင်းရှင်းဖြတ်စပြလိုက်တာဖြစ်တယ်ဆိုတော့ရှောလမုန်ကရာဇပလင်ပေါ်မှာဒါဝိရဲ့ရာဇပလင်ပေါ်မှာထိုင်ဖို့ရန်အတွက်ဒါဝိကတေချာမှာခဲ့ယောဘကိုတတ်လို့ပြောတယ်ရှိမိကိုတတ်လို့ပြောတယ်ဆိုတော့ရှောလမုန်ရဲ့ရာဇပလင်ရှောလမုန်ရဲ့အုပ်ဆုံးခြင်းမှာခလုတ်တည်ဖြစ်စေတဲ့လူတွေဖြစ်လာနိုင်တဲ့လူတွေကိုဘာလို့ခိုင်းလဲဆိုရင်အရင်ဖယ်ခိုင်းတယ်ဆိုတော့ဂျူပင်ခုတ်ဂျူမုတ်မချမ်းနော်ဂျူပင်ခုတ်ဂျူမုတ်မချမ်းအကုန်လုံးဖယားကိုရှင်းရှင်းပြသစေတယ်ဒီအရာဝိညာဉ်ရာထဲမှာဘာကိုပြောနေတာလဲဆိုရင်ဒီနေ့ကျွန်တော်ရဲ့အသက်တာထဲမှာလူတစ်ယုံကြည်သူလို့ပြောလို့ရှိရင်အကုန်လုံးရှင်းရှင်းဖယ်ရအာမင်ကျွန်တော်ရဲ့အသက်တာထဲမှာကျွန်တော်ဂျာထဲမှာနော်အချင်းချင်းဂျာထဲမှာဘုရားခင်နဲ့ကျွန်တော်ရဲ့ဂျာထဲမှာကျွန်တော်တို့ဖုံးကွယ်ထားတာလေအများကြီးရှိတယ်နော်မိမိရဲ့နေ့စဉ်အသက်တာထဲမှာဖုံးကွယ်ထားတဲ့အရာတွေရှိတယ်ကျွန်တော်ထဲထဲမှာညင်ညူတဲ့အရာတစ်စုံကိုရှိတယ်ဘလို့မှာကောင်းကြီးမိပါစီစဉ်လို့မရမိသားစုထဲမှာညင်ညူးတဲ့အရာရှိကြည့်ဇနီးမောင်နှံကြားထဲမှာလင်မြန်းရောက်ကြားထဲမှာကောင်းညင်ညူးတဲ့အရာရှိကြည့်ဘလို့မှာဘုရားခင်ရှိရာကောင်းကြီးမိလားစီးဝင်လာလို့မရဆိုတော့ဘာလဲဆိုမတန့်ရှင်းတဲ့အရာကအထက်ထဲမှာအတ္တတာ
ခြေထဲမှာရှိတဲ့အချိန်မှာဖယားကဘလုံးမလုံလို့မရဘူးဖယားအလုံးလုံးလို့မရဘူးဒါကဘာလဲဆိုတော့ဒီအချိန်ထဲမှာကျွန်တော်တို့ကမိမိအသက်တော် clean လုပ်ရတယ်ဒီအဖြစ်တွေအတွက်ဒီအရာတွေအတွက်ကျွန်တော်တို့ကအမှုဆုံးကျွန်တော်တို့ဖြေရှင်းရမှာဖြစ်တယ်ဆိုတော့ဒီအရာတွေရှိနေတဲ့၍ဒီနှစ်ခုရှိနေတဲ့ဒီအဖြစ်တွေရှိနေတဲ့ကျွန်တော်တို့ရဲ့အသက်တာထဲမှာဆုံးရှုံးဖို့ပါပဲဆုံးရှုံးဖို့ပါခန္ဓာကိုယ်ဝင်သွားတယ်ယောရှုနဲ့ပါလဲဆောင်းတော့ဝင်တော့ရတူတွေကိုခြံထားတယ်။အဲ့ဒီခြံထားခဲ့တဲ့အရာအခုချင်းစီတိုင်းဟာကျွန်တော်ရဲ့အသက်တာမှာဖြစ်စီလဲဆိုရင်ဆုံးရှုံးခြင်းကိုဖြစ်စီတယ်။ကျွန်တော်တို့ခြံထားတဲ့အရာအလုံးဟာဆုံးရှုံးမှုဖြစ်စီတယ်။ကျွန်တော်ရဲ့အထက်ဘက်မှာလင်သက်တဲ့အချက်ကိုခြံထားတယ်ဆိုရင်မုဒ္ဒဘောကလင်္ကာမချောဆိုတဲ့အရာကိုကျွန်တော်တို့ခြံထားသေးတယ်ဆိုရင်အဲ့ဒီအရာကဘလောက်ပဲအသက်တာရင့်ကျက်သွားပါစေဘလောက်ပဲကျန်းစာရကျွန်တော်တို့ကောင်းမှဖြစ်တိလာပါစေဘုံတော့ဘယ်တော့မှအောင်ကြီးမင်္ဂလာမဖြစ်ဘူး။ဘာကြောင့်လဲဆိုတော့အချိန်လုံးကျွန်တော်တို့ဆက်ပြီးမှဒီအရာကိုကျူးလွန်နေဦးပါမယ်။ကျူးလွန်နေဦးပါမယ်။ကျွန်တော်တို့လုပ်တဲ့အရာကျွန်တော်တို့တွေးတဲ့အရာကျွန်တော်တို့ပြုတ်တဲ့အရာကျွန်တော်စဉ်းစားတဲ့အရာကျွန်တော်ရဲ့အတ္တကနေတူဘဖြတ်သန်းတဲ့အရာတွေအားလုံးကကျွန်တော်တို့အပြစ်နဲ့ပတ်သက်တဲ့အရာညှဉ်းညူတဲ့အရာတွေပတ်သက်တဲ့ညှဉ်းညူတဲ့အရာပဲဖြစ်ဖြစ်ပါပဲဖြစ်ဖြစ်ကျွန်တော်တို့နည်းနည်းလေးခြံထားရင်အဲ့ဒီအရာတွေကကျွန်တော်တို့ဆက်တိုက်ပြီးမှလောင်ကျွမ်းသွားအောင်ကျွန်တော်တို့ consume လုပ်သွားလိမ့်မယ်။သူစားတော့မယ်။အမြဲတမ်းသူစားနေတယ်။ကန်ဆာလိုမျိုးနော်ပီနာလိုမျိုးအထဲထဲမှာဖလက်ဖလက်ဖလက်ပြီးမှတလေးလေးလေးနဲ့စားနေတော့မှာပဲ။ပို့ပြီးမှအချိန်လေးစိုးလာပါမယ်။ဆိုတော့နည်းနည်းလေးဖြစ်တဲ့အချိန်မှာဘာလို့ခိုင်းတာလဲဆိုရင်ခရကဖယ်ရှင်ခိုင်းတယ်။ခရကခြေခိုင်းတယ်။ဆိုတော့ခြံထားရင်ဆုံးရှုံးတယ်။ခြံထားရင်ဆုံးရှုံးတယ်။ဆိုတော့မဆုံးရှုံးစေချင်ရင်မခြံထားရအောင်အာမင်တကယ်လို့ဆုံးရှုံးနေတယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေရာကိုပြင်ရတာရအာမင်ဆုံးရှုံးနေကျွန်တော်တို့ဆုံးရှုံးတဲ့အဓိကအရင်းမြစ်ကဘယ်နေရာလဲဆိုတဲ့အရာအတွက်ကျွန်တော်တို့အဲ့ဒီနေရာမှာကြံခဲ့တဲ့နေရာမှာခြံထားတဲ့နေရာမှာကျွန်တော်တို့ပြန်လာပြီးမှအဲ့ဒီအရာကိုကျွန်တော်တို့ပထမအမှုဆုံးအရင်အမှုဆုံးကျွန်တော်ရဲ့အသက်တာကိုဖြေရှင်းရအောင်အာမင်အာမင်ဆိုတော့မဟုတ်လို့ရှိရင်ဘယ်လိုမှပြောလို့မရအခုဒီနေ့လူတွေကမားနေလဲဆိုလို့ရှင်မိမိရဲ့အတ္တကလူဟောင်းကိုလူဟောင်းဖြစ်ခြင်းကိုလူဟောင်းကိုအရင်ခရစ်တော်၌တည်ခြင်းဆိုတဲ့အရာတတ်ခြင်းဆိုတဲ့အရာတုတ်တည်ခြင်းဆိုတဲ့အရာဇာတိပဂတိကိုတည်ခြင်းဆိုတဲ့အရာမိမိရဲ့ကိုယ်ကအားလုံးကိုဒုစရိုက်လက်နက်ဖြစ်စေရဆိုတဲ့အရာအပြစ်တရားရဲ့ကိုယ်ခန္ဓာကိုခရစ်တော်နဲ့အတူလက်ဝါးပတ်တိုင်းမှာခရစ်တော်ရဲ့တည်ခြင်းနဲ့မှာတကြိုလဲဆိုတဲ့အရာကိုလူကရှင်းရှင်းလင်းလင်းမဝင်ခံသေးခင်မှာပေါ့ကျွန်တော်တို့ကလုပ်ကြည့်လဲဆိုရင်လူတည့်ရဲ့တဏ္ဍာန်ကိုကျွန်တော်တို့ကယူတင်ဝတ်ဆောင်တယ်။ဆိုတော့ဘာနဲ့ကြိုလဲဆိုလို့ရှိရင်ညက်ပတ်ပေနေနေတဲ့ကလေးတရားမှာခြေမစေလက်မစေပဲနဲ့အစာစားနေတဲ့ဥစ္စာအိယာဝင်နေတဲ့အရာတွေနဲ့သူ့ပဲ။ဆိုတော့ယုံကြည်မှုနဲ့အကုန်လုံးဆိုတော့အဲ့ပုံစံအတိုင်းပဲဖြစ်နေတယ်ကျွန်တော်တို့ကိုယ်ကိုယ်တိုင်းပဲအတ္တတည်းမှာလည်းရှိရတယ်ကိုယ်ကိုယ်တိုင်းနဲ့ကျွန်တော်တို့ပြင်ဆင်ရဆိုအမြင်နဲ့ပြားရင်ရှိကိုတိုးဝင်တဲ့တိုးဝင်တဲ့အချိန်မှာဘုရားရဲ့တန်ရှင်ခြင်းနဲ့ကျွန်တော်တို့ run ချုပ်တယ်ဘုရားရဲ့ဖြောင်းဝခြင်းဖြည့်ပေးတယ်ဘုရားရဲ့စုံလင်ခြင်းဖြည့်ပေးတယ်ဆိုတော့ညစ်ညူးတဲ့အရာရှိရင်ဘလို့မှဖြည့်လို့မရဘူးဘူဟောင်းထဲမှာဘလို့မှစပီးရဲ့အတိတ်ကိုလောင်းထည့်လို့မရဘူးဆိုအရင်ရှင်းပါအရင်ရှင်းပါအာမင်ဆိုခရစ်တော်ရှင်းပေးပြီမာနာတော့ခရစ်တော်ရှင်းပေးပြီ objective အဖြစ်မှန်တယ်ဒါပေမဲ့နေ့ရက်စဉ်တိုင်းမှာပါလဲဆိုရင် subjective ကိုယ့်ရဲ့အတ္တကဝန်ခံအနံခြင်းနဲ့ကျွန်တော်တို့စေချောဖို့လုပ်တယ်။အာမင်။ဆိုတော့မဟုတ်လို့ရှိရင်ဘလို့ပါဘုရားရှင်ကျွန်တော်ရဲ့အတ္တထဲမှာထည့်လို့မရဘူး။ကျွန်တော်တို့ဘုရားရှင်တန်ရှင်လို့မရဘူး။အခုကကျွန်တော်ကတန်ရှင်တယ်ဘုရားရှင်ကျွန်တော်တို့တန်ရှင်စေတယ်တန်ရှင်စေတယ်တိုက်ကြလို့ပြောတန်ရှင်ခြင်းရဲ့အကျင့်ဖြောင်းမှတ်ခြင်းရဲ့အကျင့်ကျွန်တော်ထဲထဲမှာကျွန်တော်တို့မထွက်အောင်ဘာပဲတည်သွားလဲဆိုရင်ကျွန်တော်ကစကလုံးပဲတည်သွားတာ။ပြောတတ်တိုင်းဟောတတ်တိုင်းမဖြစ်ဘူး။ကြောက်တတ်တယ်ဟောတတ်တယ်မဖြစ်ဘူးဆိုအတ္တပါမှာတကယ်ပဲစေကြောခြင်းစင်ကြယ်ခြင်းအမှုပြုမှကျွန်တော်ရဲ့အတ္တပါမှာဖျားဖြစ်စေခြင်းတဲ့အရာကိုကျွန်တော်တို့ခံစားရမှာဖြစ်တယ်အာမင်ဆိုဓမ္မရာဆိုရင်စတုထစာဆောင်ထဲမှာဒါအမျိုးသမီးပေါ့အေဒီရှယ်တွတ်သွားပြီးမှတဲတဲ့ဥစ္စာအေဒီရှယ်တွတ်သွားပြီးမှတဲတဲ့အမျိုးသမီးသူရဲ့သားတည်သွားတယ်သူသားကိုဝိပိရှေကပြန်ပြီးမှအသက်ရှင်စေတဲ့တနည်းကြတော့သူတို့နိုင်ငံမှာအစာခေါင်းပါတယ်ဓမ္မရာဆိုရင်အခန်းကြီး၈ငယ်၁ကနေပြီးမှ၆ဆိုတော့တပီတယ်လုံးမှာ
ထောက်ရပြားစီတဲ့အစာခေါင်းပါရကာလကိုမှားလိုက်တော်မူပြီးတပီလုံးနဲ့ခုနှစ်နှစ်ခေါင်းပါလေးတွေကိုတတိပေ၏ထိုမိမသည်ဘုရားခင်ဘုရားခင်ကူညီစကားကိုနားပေါင်းတဲ့အိမ်သူအိမ်သားတို့ရဲ့တဝါဖိလိပ္ပိပြည်၌ခုနှစ်နှစ်နေ၏ခုနှစ်နှစ်ဆေသောအခါဖိလိပ္ပိပြည်မှပြန်လာ၍ကိုအိမ်ကိုမြေကိုရတော်မှာအတနာခံတော်မူအကြံနှင့်ရှင်ပြန်ထံသို့သွား၏ထိုကားရှင်ပြန်သည်ဘုရားသခင်လူဤကြောင့်ဒီဟာစီနှင့်နှုတ်ဆက်၍အေလိရှဲသူသောအမှုအံ့ပွေသောအမှုအလုံးစုံတို့ကိုပြောပါဘို့ပြိတ်တော်မူပြီအေလိရှဲသည်တေတော်သူကိုတေတော်သူအသက်ရှင်နေကြောင်းကိုဒီဟာစီပြန်လျှောက်စင်တွင်အသက်ရှင်နေသောတန်ငယ်ဤအမိကိုအေကိုမြေကိုရတော်မှာတနာခံ၏ဒီဟာစီကလည်းအရှင်မင်းကြီးဤမိမကယခုပြောသောမိမဤတန်ငယ်ကအေလိရှဲအသက်ရှင်နေသောတန်ငယ်ဖြစ်ပါသည်တကားကိုလျှောက်နေရှင်ပြန်ဤထိုမိမကိုမေး၍မိမလည်းတက်တည်ခံ၏ထိုအခါရှင်ပြန်ကသူ၏ဥစ္စာရှိသည်များကို၎င်းဤတော်ကထွက်တော်နေမှစ၍ယခုတိုင်အောင်သူမြေ၌သူမြေ၌ဖြစ်သည်များကို၎င်းပြန်ပေးစေဟုမိမ့်တော်ပြန်သူ၏အမှုကိုစောင့်စီခြင်းကအရာရှိတစ်ယောက်ကိုခံသာတော်မူ၏အာမင်ဆိုဒီဇလတ်ထဲမှာအဲ့ဒီအေလိရှေတော်တဲ့အေလိရှေပြတ်သွားဖြတ်မှာအငယ်တိုင်းလုပ်တဲ့နာမပေါ်မှာရှိရတယ်။အဲ့ဒီအမျိုးသမီးကသူ့အိမ်မှာအေလိရှေအတွက်အငယ်တိုင်းအခန်းထောင်ပြင်ထားတယ်။အေလိရှေခီးဖူးခီးကြုံလို့ရှိရင်အဲ့ဒီအိမ်မှာအငယ်တိုင်းထားတယ်။အေလိရှေအဲ့ဒီမှာဝင်ထွက်တယ်၊တဲတယ်။တနည်းကြတော့သင်းနဲ့အင်ရှင်ရဲ့ตาကလေးတည်သွားတယ်။တည်တဲ့အချိန်မှာအေလိရှေကပြန်ပြီးမှသူ့ကိုအသက်ရှင်သေးတယ်။သူ့သူ့ဆရာနော်သူ့ရဲ့ခေါင်းဆောင်ဖြစ်ခဲ့အေလိယနှစ်ထပ်လုံးကလို့ပဲအေလိရှေရဲ့ကလေးကိုပြန်ပြီးမှအသက်ရှင်နေတယ်။ဆိုတော့အဲ့ဒီအရာကအသက်ရှင်နေတဲ့အကြောင်းကအရေးရပ်ကိုနှံ့ပြသွားတယ်။ဘယ်လောက်ထိလဲဆိုရှင်ပြန်ကိုယ်တိုင်တိသွားတယ်။ဆိုတော့တနည်းကြတော့သူတို့နိုင်ငံမှာဘုရားခင်ကအစာ9နှစ်ခေါင်းပါစေတယ်။9နှစ်ခေါင်းပါစေတဲ့အချိန်မှာဘုရားသခင်ကိုယုံကြည်တော့ဘုရားခင်ကိုအလုပ်အတွေ့ပြုစုတော့အဲ့ဒီအရှင်မိသားစုကအစာခေါင်းပါရာကာလ9နှစ်မှာသူတို့တွေအစာခေါင်းပါမှုဒဏ်ကိုမခံမခံစားရအောင်လို့ဘုရားသခင်ကအေလိရှေကိုပြောခိုင်းတယ်။ပြောခိုင်းတဲ့ချိန်မှာအခုဒီမြို့မှာဒီနိုင်ငံမှာဘုရားသခင်ကအစာခေါင်းပါမယ်။ဒါကြောင့်အစာရှိမဲ့ဖိလိပ္ပိပြည်ကို9နှစ်သွားပြီးမှခဏရှောင်ပါလို့ဘုရားဘက်တော်ကခဏရှောင်ပိုင်းလိုက်တဲ့ချိန်မှာသူတို့မိသားစုကခဏဖိလိပ္ပိပြည်မှာ9နှစ်သွားမှရှောင်တယ်။9နှစ်အစာခေါင်းပါတဲ့ကာလပြည့်စုံသွားပြီးမှ9နှစ်ပြည့်လို့အဲ့ဒီနိုင်ငံကိုပြန်လာတဲ့အချိန်မှာသူတို့နိုင်ငံကိုပြန်လာတဲ့အချိန်မှာသူတို့ထားခဲ့မြေတွေအိမ်တွေလက်တွေအကုန်လုံးဟာဘာဖြစ်သွားပြီလဲဆိုရင်ဆုံးရှုံးပြီးသားဖြစ်သွားတယ်။အားလုံးဆုံးရှုံးပြီးသွားပြီ။ဖိလိပ္ပိတိုင်းပြည်ကနေပြီးတော့သူတို့မြို့ရောက်လာတဲ့အချိန်မှာသူရှိမှပိုင်ဆိုင်ဖို့တဆုံတစ်ခုမှမရှိတော့ဘူး။ဆိုတော့တဆုံတစ်ခုမှမရှိတော့တဲ့အချိန်မှာအဲ့ဒီသူ့ရဲ့အိမ်၊သူ့ရဲ့မြေ၊သူ့ရဲ့လက်တွေအကုန်လုံးသူ့ရဲ့ဥယျာဉ်ချပြည်တယ်အကုန်လုံးပြန်ရဖို့ရတဲ့ပထုရှင်ကိုပြန်သွားရတယ်ဆိုရင်ရှင်ပြင်းရှင်ကိုပြန်သွားရတယ်ရှင်ပြင်းကလည်းအဲ့ဒီအချိန်မှာဘာအကြောင်းလဲပသက်နာဆိုလွန်ခဲ့တဲ့9နှစ်လောက်ကဖြစ်ပျက်ခဲ့တဲ့အကြောင်းအရာကိုတိချင်လို့တကယ်ဟုတ်လားမဟုတ်ဘူးလားဆိုတာတိချင်လို့ဂေဟာစီကိုမေးနေတဲ့အချိန်ကတိပဲမိမရောက်လာတဲ့အချိန်မှာဒီမဲဒီအမျိုးသမီးနဲ့ဒီကလေးပဲဖြစ်တယ်လို့ပြောတဲ့အချိန်မှာနမိတ်ကလည်းဖြစ်အံ့ဩပဲမန်ကာနဲ့တက်တယ်ကိုရတက်တယ်ကိုရတဲ့အချိန်မှာရှင်ပြင်းကချက်ချင်းနဲ့သူတို့ဆုံးရှုံးသွားတဲ့အိမ်လက်ခြံမြေအားလုံးနဲ့အတူခန္ဓာနဲ့အတော်တွေမှာအဲ့ဒီမြေမှာဖြစ်တဲ့မြအရာအားလုံးခန္ဓာနဲ့မှာခန္ဓာဆအားလုံးကိုပြန်ပေးပါဆိုပြီးမှရှင်ပြင်းကအမိန်ထုတ်တယ်ပြီးရင်အဲ့ဒီအမျိုးသမီးရဲ့စာချုပ်စာတမ်းအင်ချာမြေအားလုံးကိုအသေးစိတ်လုပ်ဖို့ရတဲ့ကိုရေးအရာရှိတယောက်ကိုခံပြီးမှသူပိုင်ဆိုင်တဲ့အမျိုးသမီးရဲ့ဥစ္စာပျက်စီးအားလုံးအမျိုးသမီးပိုင်ဆိုင်တဲ့အရာအကုန်လုံးကိုအမျိုးသမီးလက်ထက်ပြန်ပေးတယ်ဆိုဒီဇာတ်လမ်းလေးမှာပါဝအဓိကပြချင်တာလဲဆိုကျွန်တော်တို့ရဲ့အတ္တတာလေးမှာတစုံတစ်ခုကိုခြံထားခဲ့ပြီးမှဆုံးရှုံးသွားတယ်ဆိုလို့ရှင်အဲ့ဒီအရာကိုကျွန်တော်တို့ပြန်ရချင်တယ်ဆိုလို့ရှင် then king of king ကိုသင်ပြရမှာ Amen Amen king of king lord of lords ကိုသင်ပြပြီးမှသုံးဝင်ချက်ကပို့လို့ Amen ဆိုတော့ခြံထားခဲ့တဲ့အရာကျွန်တော်တို့ရဲ့အယောက်ချင်းတိုင်းမှာရှိတယ်အယောက်ချင်းတိုင်းမှာကျွန်တော်တို့ရဲ့အတ္တတာလေးမှာဘာခြံထားခဲ့လဲဆိုကျွန်တော်တို့နေ့တိုင်းမှာကျွန်တော်တို့ကခရစ်တော်ရဲ့ပြည့်စုံခြင်းရှိမြန်နဲ့ပြည့်စုံတော့ကြီးရင်တော့လူအဖြစ်ကိုကျွန်တော်တို့ကကြီးထွားနေတာကျွန်တော်တို့ကတက်လှမ်းနေတာ
အဲ့တန်းနနေစဉ်အတော်ဒီမှာကျွန်တော်တို့ကကိုယ့်ရဲ့ purity နော် purity ကိုယ့်ကျင့်တရားနဲ့ပတ်သက်တဲ့အရာစိတ်နဲ့သဘောထားနဲ့ပတ်သက်တဲ့အရာအဲ့ဒီ purity ကိုကျွန်တော်တို့ခြံထားကြတယ်အပြင်မှာပူပါရအပြင်မှားတဲ့အရာကအယံတိတာပါဒါပေမဲ့စိတ်နှလုံးထဲမှာဖြစ်နေတဲ့အရာတွေဘယ်သူမှမသိနိုင်ဘူးအဲ့ဒီ purity ဘေးကျွန်တော်တို့ဖျားခင်နဲ့ကျွန်တော်တို့ကြားထဲမှာတက်တည်ခံဖြစ်တဲ့နော်သခင်ယေရှုခရစ်တော်ကိုယ်တိုင်အဲ့ဒါပါလေ။ Wow ပရိမြင်ဖြစ်တယ်။ဖခင်နဲ့ကျွန်တော်တို့ကြားထဲမှာကျိန်ဆိုတော်မူသောတက်တည်ထူသောပရိမြင်ဖြစ်တော်ပရိမြင်တရားသစ်ဖြစ်တော်ယေရှုခရစ်တော်။အဲ့ဒီအရာကိုကျွန်တော်နေ့စဉ်တိုင်းမှာကျွန်တော်ခြံထားခဲ့တယ်။အဲ့ဒီအရာမရှိလို့ရှိရင်အဲ့ဒီအရာကိုကျွန်တော်ခြံထားခဲ့ရင်ကျွန်တော်တို့ဘယ်လိုပဲကျွန်တော်တို့ကြီးထွားခြင်းဆိုတဲ့အထည်ကိုဘယ်လောက်ပဲကျွန်တော်ပွားသွားဘယ်တော့မှ target ကိုကျွန်တော်မရဘူး။လွဲနေလို့မှကျွန်တော်လွဲနေလို့မှရောက်ပါနေရောက်ပါနေလို့ပန်းပန်းနိုင်ကဒီမှာကျွန်တော်တို့ကဒီလိုတွားတွားတွားနဲ့လဲနေလို့ပါပဲတောလဲရလို့ခေါ်တောလဲနေလို့ပါအပြစ်ရှိနေတဲ့၍ဒီစင်နော်တစုံတစ်ခုလေးရှိနေတဲ့၍လူချင်းနဲ့ပန်းပန်းတွားချင်းနဲ့တတ်ကဲ့ကိုဘယ်တော့မှကျွန်တော်တို့မရောက်ဘူးဆိုတော့ဒီရကကျွန်တော်ရဲ့အသက်တာထဲမှာတကယ် just စင်ဂျန်တာမန်နေဖြစ်တယ်အာမင်စင်ဂျန်တာမန်နေဖြစ်တယ်ကိုကိုကိုစီရင်ပါဆိုရဲစီရင်ခြင်းနံပါတ်1ဖြစ်တယ်ဟာ relationship အပြင်မှန်တယ် objective အပြင်မှန်တယ်တမန်တရားကပြောထားတာမှန်တယ်တခိယေရှုကျွန်တော်တို့ပြောတာမှန်တယ်ကျွန်တော်တို့ကခရစ်တော်နဲ့ဒီလက်ဝါးကတိုင်းမှာသေပြီလို့ထုတ်ပြတ်တော့တမန်ကျမ်းစာကပြောတာမှန်တယ်နေ့ရက်ချင်းစီတိုင်းမှာကျွန်တော်တို့ကသေခြင်းကိုကျွန်တော်ရဲ့အသက်တာထဲမှာထင်ရှားဖို့လိုတယ်အာမင်ကျွန်တော်တို့ခရစ်တော်ကိုသိခြင်းဆိုတဲ့အမွေးအကြံကျွန်တော်တို့ရဲ့အသက်တာထဲမှာထွက်ဖို့ရအတွက်ယေရှုခရစ်တော်အဖြစ်မိမိကိုမိမိတည်ခြင်းဆိုတဲ့အရာကိုနေ့တိုင်းကိုယ့်ရဲ့အသက်တာထဲမှာယူတင်ဝတ်ဆောင်ကြရအောင်။အာမင်။ဆိုရှမ်းစုဘုရားခင်ကသူ့ကိုရွေးကောက်တယ်။ဘုရားခင်ကသူ့ကိုချီးမြှောက်တယ်။ဘုရားကသူ့ကိုဣသရေလလူမျိုးရဲ့တရားသူကြီးနေရာမှာဘုရားသူ့ကိုချားတယ်။ဒါပေမဲ့သူ့ရဲ့အသက်တာအထက်ထဲမှာဘာမှရှိဘူးလဲဆိုလို့ရှိရင်ဘုရားသူ့ကိုဘုရားနဲ့သူတို့မိသားစုကြားထဲမှာရှာစုံမွေးခင်ကလေးရနေပြီးတော့စပီးရေမတော်နဲ့နော်ညင်ညွဲ့အရာတွေကိုမစားနဲ့စပင်းမူပဲတော့မှမဖြတ်နဲ့ဆန်ရှုံရဲ့အားကစပင်းဖြစ်တယ်ရှာစုံရဲ့အားကဖယားခင်နဲ့သူ့ရဲ့အတ္တတိုင်းမှာဖယားခင်ဖွဲ့လို့ပြည်မြင်ဖြစ်တယ်ရှာစုံရဲ့အားဒီတန့်ရှင်းခြင်းဖြစ်တယ်ရှာစုံရဲ့အားဒီသူ့ရဲ့အတ္တဖြောင်းမှခြင်းဖြစ်တယ်ဒါပေမဲ့သူကျင်နေတဲ့အရာအခုချင်းစီတိုင်းကိုကြည့်လိုက်လို့ရှိရင်သူပမာပဲကျင်နေတယ်ဆိုရင်ဖိလိတိဆိုရဲမြို့မှာပဲသူကျင်နေတယ်။သူပေါင်းခေါ်တဲ့လူကလည်းဘယ်သူနဲ့ပဲပေါင်းခေါ်လဲဆိုရင်ဖိလိတိလူတွေနဲ့ပဲပေါင်းခေါ်တယ်။သူနေတဲ့မြို့ကနေပြီးတော့ဖိလိတိပြည်ကိုသွားတယ်။ဖိလိတိပြည်မှာပါတီခံတယ်၊ပွဲခံတယ်။သူရဲ့မိတ်ဆွေတွေနဲ့သူကြိုက်တဲ့မိန်းမကလည်းမိန်းမနှစ်ယောက်ကြိုက်တယ်။မိန်းမနှစ်ယောက်ဆိုတော့ဖိလိတိလူမျိုးဖြစ်တယ်။ဖခင်ကပြောတယ်မတန့်ရှင်းတဲ့အရာကိုမစားနဲ့။အတေကောင်ထဲကနေခြုံတော့အရာကိုစားလောကထဲကနေပုတ်ပြက်ခြင်းတွေကနေခြုံတော့အရာကိုသူယူတယ်။ဖခင်ကအထက်အရာကိုပေးတာ။အာမင်။ဖခင်ကသူ့ရဲ့ပရိညင်ကိုပေးတာ။လောကပုတ်ပြက်ခြင်းဆိုတဲ့အထက်တဲ့ကခြုံတော့အရာဘလောက်ပဲရှိရှိဖခင်သူ့ကိုအဲ့ဒါမစားခိုင်းဘူး။ညှဉ်းညူးတဲ့အရာကိုမစားခိုင်းဘူး။ဇပိယဘလောက်ပဲကောင်းကောင်းသူ့ကိုဖခင်ဇပိယမတောက်ခိုင်းဘူး။သူ့အမေသူ့ကိုကိုယ်ဝန်ဆောင်ကြတဲ့သူ့အမေကိုလည်းပြောထားတယ်။ဒီကိုယ်ဝန်ကတန့်ရှင်းသောကိုယ်ဝန်ဖြစ်တယ်။ကိုယ်ဝန်ဆောင်သောမိမကိုယ်တိုင်ကမိခင်ကိုယ်တိုင်ကဇပိယကိုလုံးဝမထီရအောင်။ဘာကြောင့်လဲဆိုရှမ်းစုံဒီနာဇရီလူဖြစ်တယ်။ဒီနေ့ကျွန်တော်တို့ဟာခရစ်တော်အားဖြင့်နာဇရီလူဖြစ်တယ်။နာဇရီလူဆိုတာက separation to God ။ကျွန်တော်တို့အသက်တာကြီးတွားခြင်းလာခြင်းစားပြီးဖြစ်စေတောက်ပြီးဖြစ်စေတဲ့ဖခင်ခင်ရဲ့ဘုန်းတော်အကိုလုံးပါပဲဖြစ်တယ်။အာမင်။ကျွန်တော်တို့ရဲ့ဒီ professional career ကဘာပဲဖြစ်ဖြစ်အသက်ဘဝအကြောင်းလုပ်ငန်းကဘာပဲဖြစ်ဖြစ်သင်ဟာနာဇရီလူဖြစ်တယ်။အာမင်ဘာလို့အစိုးရဝင်ထားဖြစ်တဲ့ကုမ္ပဏီဝင်ထားဖြစ်တဲ့ဘုရားရစိတ်ဝင်စားအောင်အမှုတော်ဆောင်ဖြစ်တဲ့အချိန်ပြည့်တာတွေအချိန်မပြည့်တာတွေဘုရားစိတ်ဝင်စားအောင်သင်ဟာနာဇရီလူဖြစ်တယ်အာမင်နာဇရီလူဖြစ်တယ်သင်ဟာတပည့်တော်ဖြစ်တယ်ဘုရားခင်အတွက်အသက်ရှင်တယ်လူစားလို့အကောင်ကတောက်တော့အခါမှာသူ့ဘုံထင်ရှားဖို့ဖြစ်ရကျွန်တော်တို့အသက်ရှင်ခြင်းမှာသူ့ဘုံထင်ရှားဖို့ဖြစ်ရအာမင်ဆိုဘုရားရဲ့ဘုံကိုမထင်ရှားစေတဲ့အရာကျွန်တော်တို့အသက်တာထဲမှာဖခင်ကလုပ်တဲ့အရာတွေဖခင်လုပ်မဲ့အရာကိုအစိမ်းသာဖြစ်စေတဲ့အရာအားလုံးကမတန့်ရှင်းခြင်းမစင်ကြယ်ခြင်း
်ညင်ညူတဲ့အရာအစင်ကျဲသောအရာကိုလက်နဲ့တို့ချင်းထိချင်းဆိုတော့အဲ့ဒါရှိနေတဲ့၍အဲ့ဒီအချက်တွေကိုကျွန်တော်ရဲ့အသက်တာထဲမှာခွတ်ပြုတ်နေတဲ့၍ခြံထားနေတဲ့၍ကျွန်တော်တို့ဖျားလို့တဲ့အရာကျွန်တော်တို့ထဲမှာဆုံးရှုံးအောင်မှာဖြစ်တယ်ကျွန်တော်ကဘာမှဖြစ်ဘူးလိန်လိုက်တာပဲဖြစ်ဖြစ်နော်ကျွန်တော်ကလူမှုရေးဖောက်ပြန်လိုက်တာပဲဖြစ်ဖြစ်ကတိပတိတာပဲဖြစ်ဖြစ်တစ္ဆာအပြက်တာပဲဖြစ်ဖြစ်ကျွန်တော်တို့ကဒါကအချင်းချင်းပြုတ်လိုက်တာကျွန်တော်တို့အချင်းချင်းကြားထဲမှာလုတ်ခဲ့အလုတ်ကြီးတဆုံခုမှားသွားတာတေးသေးလို့ထင်သွားတယ်ဒါပေမဲ့ဘုရားရှင်ရှိမှဘုရားထဲ့မဲ့ဖောက်ပလာကြီးညှိမှုသွားတယ်လုံးလို့မရဘူးဆိုအဲ့ဒီအရာတွေကပါလို့ကျွန်တော်ရဲ့အသက်တာထဲမှာကောင်းကြီးမင်္ဂလာကိုပိတ်ဆို့စေသောအရာဖြစ်တယ်ဒီအရာကိုကျွန်တော်တို့မရှင်းဘူးဆိုလို့ရှိရင်ကျွန်တော်တို့ရဲ့ကျွန်တော်တို့ဘုရားနဲ့ကျွန်တော်တို့ကြားထဲမှာဖယ်လို့ရှိတာပြတ်နေအောင်ပါပဲကျွန်တော်တို့ညီအစ်ကိုအချင်းချင်းကြားထဲမှာယုံကြည်သူကြားထဲမှာ fellowship ကစက်ပြီးမှပြတ်နေဖို့ပါပဲဖြစ်တယ်။ဒါ relationship တစ်ခုတည်းနဲ့မရဘူး။နေ့တိုင်းမှာပါရှိလဲဆိုရင် fellowship ဆိုတာရှိနေတယ်။အာမင်။ So fellowship မရှိဘဲနဲ့ကတော့ relationship ဆိုတာတာဝန်မဲ့ပဲဖြစ်တယ်။အနတ်မရှိတဲ့ဘန်းကအလကားပဲ။အနတ်ရှိတဲ့ဘန်းကအလကားပဲ။ဘာပါချင်းရှိတဲ့ပန်းကအလကားပဲဆိုတော့ပါလို့လဲဆိုရင်ကျွန်တော်ကလည်းမှုရင်နဲ့မှုကြိုင်တော့ရင်နဲ့ခရစ်တော်ရဲ့လာပါချင်းခရစ်တော်ရဲ့ပြည့်စုံခြင်းဖြစ်တယ်ဒီအရာကိုစီးတာတဲ့အရာဟာတည်တည်လေးပါအပြစ်တည်တည်လေးတွေပါအဲ့ဒီအပြစ်တည်တည်လေးရှင်ဘုရားနဲ့ကျွန်တော်ကြားရမှာလုံးဝပြတ်သွားတော့လုံးဝပြတ်သွားအာမင်အဲ့ဒါဆိုကျွန်တော်တို့စာလံတရားတဆက်ကိုဆလံကြာခံတဲ့အတဆက်ကိုအပိုင်ငယ်တဆယ်အပိုင်ငယ်စတိစနစ်ကိုရောဟိုအပြစ်မှာပဲနေနိုင်ပြီအကြောင်းယာရိတော်ကိုနှလုံးထဲမှာပူထားပါဘူးဟိုထာဝရဘုရားကိုရောဤမင်္ဂလာရှိတော်မူ၏အထုပ်အခွဲတော်လို့ကိုအစလုံးတိုင်းတုံတင်တော်ပါအာမင်ကိုယ်တော်ကိုမပြစ်မှာပဲနေနိုင်ပြီအကြောင်းနဲ့ပြရိတော်ကိုနှလုံးထဲမှာပူထားပါပြီတဲ့ကိုတော်ရဲ့အိုးထောက်ရပြကိုတော်ဒီမင်္ဂလာရှိတော်မူအထုံးအဖွဲ့တော်တို့ကိုအကျွန်ုပ်နိုင်တုံတည်လို့ပါစီရင်တော်မူရာနှုတ်တော်ထွက်အလုံးစုံတို့ကိုအကျွန်ုပ်ဒီကိုနှုတ်နဲ့ခေါ်ပြောပါ၏ကျွန်တော်အထက်ထဲမှာတဲ့ကိုတော်ကိုမပြစ်မှာဘူးရန်တွဲပြရိတော်ကိုကျွန်တော်အထက်ထဲမှာပူထားပါပြီပြတဲ့တော့မရှိလူတို့ကြီးအချီးကြီးဖြစ်တယ်အကျိုးနဲ့တက်တက်ဖြစ်တယ်အာမင်ဆိုယောတကယောတကပေါ်တိဖာရဲ့အိမ်မှာနော်ဒီကုန်းတွေကအရှိရက်ကနေလာပြီးမှအဲခုထူသွားတဲ့ကုန်းတွေကပေါ်တိဖာရဲ့အိမ်ပေါ်တိဖာကိုအဲပစ္စည်းတွေပြရတယ်ဟိုးဘတ်ဒီပေါ်တိဖာကထွက်တဲ့တာမူးကြီးပစ္စည်းတွေအားလုံးကိုပေါ်တိဖာဆိုတဲ့ရှင်ဘီရဲ့ပူရံတော်တတ်မှုအိမ်မှာအရာရှိအိမ်မှာပေါ့နော်တတ်မှုရှိတဲ့ပစ္စည်းတွေတော့ပြအောင်နေချိန်မှာဘုဒ္ဓဘာရောင်းလိုက်လဲဆိုရင်ရောတက်ကတခါလေးရောင်းစားပိုက်အဲ့ဒီနေ့ကနေပြီးတော့ Spotify ရဲ့အိမ်မှာကျုံဖြစ်လာကျုံဖြစ်ပြီးမှသူလုတ်တဲ့အရာရာအားလုံးမှာသူကဘုရားကိုချစ်တဲ့စိတ်နဲ့ဘုရားနဲ့အတူသွားလာတဲ့ဘုရားသူ့ဘက်မှာရှိတဲ့အရာရာသူလုတ်တဲ့သူလုတ်တဲ့အလုံးအရာရာကိုဘုရားခင်သူ့ကိုကောင်းချီးပေးတယ်ဘုရားခင်ဒီယောသဖတ်နိုင်ရှိတော်မူတယ်သူဖတ်နိုင်ပါတယ်ဒါကြောင့်ယောသဟာအခုတုမှာမျက်နာရတယ်ကောင်းချီးမိမှာခံစားရတယ်ဆိုတော့နောက်ဆုံးဘောဓိဖာရင်မှာသူဟာအိမ်တိုင်လုံးကိုအုပ်ရတော့ဘောဓိဖာရဲ့အိမ်တော်ထိဖြစ်လာတယ်ဆိုတော့ဘောဓိဖာကသူ့ကိုဘာမှားလားလဲဆိုရင်သူ့ရဲ့မိမအဲဟုတ်လားသူ့မိမကလွယ်လို့အိမ်တိုင်လုံးကိုတဲ့စီရင်အုပ်စိုးရတော့အခွင့်မပေးထားတယ်နော်အဲ့ဒီ body part မိမကယောသက်ကိုသွေးဆောင်တဲ့အချိန်မှာယောသက်ပြန်ပြောတဲ့စကားဖြစ်တယ်။တခင်ကတဲ့ကျွန်တော်ကိုမှားထားတယ်။နော်ကိုရောရဲ့မယားကလွဲလို့ကြံတဲ့အရာတစုံအခုကြိုက်တာလုပ်လို့ရတယ်လို့ကိုရောကကျွန်တော်လက်ထက်အကုန်လုံးဝါကွက်ထည့်ထားတယ်လို့ body part ကပြောထားတဲ့အတွက်ကြောင့်တအိမ်လုံးစီးပွားဥစ္စာဘယ်လောက်ကြီးတိုးတယ်လဲဘယ်လောက်ဝင်ဝင်ဘယ်လောက်ရှိလဲသူပိုင်ဆိုင်မှု body part ရဲ့ပိုင်ဆိုင်မှုဘယ်လောက်ရှိလဲဆိုရင် body part ပါဆိုဘာမှမဖြစ်ပေါ်ဒီမှာခင်းစားတာလွယ်လို့သူ့အိမ်မှာရှိတဲ့အရာဖြစ်နေတဲ့အရာတစုံတစ်ခုမှဘာမှမရှိဘူး။ဆိုတော့ယောသတ်ဒီသူ့ရဲ့အတ္တအထက်ထဲမှာနှုတ်ကပတ်တော်ရှိတယ်။အာမင်။သူ့ဖက်မှာဖျားရှိတယ်။ဖျားနဲ့သူ့နဲ့က
ပြတ်တော့သွားမဲ့ကိစ္စတစ်စုံတစ်ခုမှသူမလုပ်ဘူးအာမင်ပေါ်ဒီမှာအိမ်ကနည်းနည်းလေးလည်းမခိုးဘူးပေါ်ဒီမှာအိမ်မှာသူ့အတွက်ကြာအောင်လို့နည်းနည်းလေးလည်းမလုပ်ဘူးအာမင်အားလုံးကသခင်ပိုင်တဲ့ဘာသာဖြစ်တဲ့ကောင်းကောင်းဘာသာထိန်ခဲ့လို့သခင်ရဲ့အိမ်မှာစေခိုင်းဆိုတော့တခင်ကလည်းသူ့ကိုရှိရှိမြတ်အရာအားလုံးသူ့ကိုအပ်ထားတယ်။ဆိုတော့တခင်နဲ့တူတဲ့ဂျားထဲမှာတက်တော့သွားစီတဲ့အရာတစုံတစ်ခုမှเนาะသူ့စီးပွားဥစ္စာအတွက်သူ့ကိုယ်တိုင်ရက်တင်ပွင့်ရအတွက်သူ့လုပ်ငန်းတွေကိုသူပြန်စားမှုရအတွက်တခင်ရဲ့လုပ်ငန်းတွေကနေဖတ်တဲ့အတစုံတစ်ခုမှမရှိဘူး။ဆိုတော့နောက်ဆုံးပြဿနာဖြစ်တယ်သူ့မိန်းမကဒီ Spotify ရဲ့မိန်းမကနေ့တိုင်းတွေးဆောင်တာเนาะနေ့တိုင်းတွေးဆောင်တာနေ့တိုင်းညူဆွဲအဲ့ဒီ news ဆွဲတဲ့အချိန်ကနေနေ့တိုင်းကိုလွတ်အောင်ရှောင်းတယ်။တနေ့ကျတော့ body power အိမ်ထဲကိုဝင်လာတဲ့အချိန်မှာအချိန်လေးကိုသူမကြည့်နိုင်ဘူး။အိမ်ထဲမှာဒါကြောင့်တစ်ခါကျရင်ကျွန်တော်တို့ပါလဲဆိုရင်ကာလနေတာအဲ့ကံတလာလို့ခေါ်တယ်နော်။သွားတင်လားမသွားတင်ဘူးလား။ရှိတင်လားမရှိတင်ဘူးလား။လုပ်တင်လားမလုပ်တင်ဘူးလားဆိုတဲ့အရာလေး။ဟုတ်ပါအိမ်တယုံသွားမယ်ဟဲ့ဆိုလို့ရှိရင်အဲ့ဒီအိမ်မှာအမျိုးသမီးကြီးပဲရှိနေရင်သွားလို့မရတော့မသိတော့တော့နော်အသက်ကြီးရဲ့သူပဲဖြစ်ငယ်ပဲသူပဲဖြစ်ဖြစ်နော် at least အဖို့ပါဖို့လိုတယ်ဆိုတော့အဲ့ဒါလေးရှိတယ်ဘယ်နေရာမှာပဲဖြစ်ဖြစ်ဘာအကြောင်းကိစ္စတောင်ပဲဖြစ်ဖြစ်ပါဆိုတော့ယောတက်ကတတိမထားမိလိုက်ပဲနဲ့အိမ်ထဲကိုဝင်သွားတဲ့ချိန်မှာအိမ်ထဲမှာတော့ဘာမှမရှိဘူးတဲ့ body part မိန်းမတယောက်ပဲရှိအဲ့ဒီမှာ body part မိန်းမရဲ့အကွက်ထဲကိုဝင်သွားရောအတင်းအရမဆွဲပြီးတော့ဒီကားတော့ဘူးမှမရှိတော့ဆွဲတဲ့ချိန်မှာကိုလွတ်ယုံတယ်ယုံတော့အဝိစာကြာခဲ့အဲ့ကနေပြီးတော့ရောသက်ပြဿနာတက်တယ်เนาะထောင်လိုက်ကြာဒါပေမဲ့အဲ့လိုမျိုးသွေးဆောင်တဲ့ချိန်မှာရောသက်ပြောတဲ့စကားကတခင်နဲ့တခင်မားတဲ့ကျွန်တော်တဲ့ဘယ်လိုလုပ်ဒီအဖြစ်ကြီးကိုကျွန်တော်เนาะတခင်ကကျွန်တော်ဒီတအိမ်လုံးကိုကျွန်တော်အားထားတော့တခင်ကိုကျွန်တော်ဖောက်ပြန်ပြီးမှเนาะတခင်ကိုကျွန်တော်မလေးမစားလို့ကတခင်ရဲ့ယုံကြည်ခြင်းတွေကိုကျွန်တော်ထိုးဖောက်ပြီးမှဘယ်လိုလို့ကျွန်တော်ထောက်ရပြလို့ကျွန်တော်ပြင်ပါပါတယ်တကယ်တော့သူကသူ့မိမကိုဖောက်ပြန်လိုက်လို့ရှိရင်အတူပြင်ပါလာလဲဆိုရင် body power ကိုပြင်ပါလာဒါပေမဲ့ရောသက်ကဘာပဲလှုပ်လှုပ်ဒီအိမ်မှာအတူလေးပဲခိုးခိုးပတ်စံလေးပဲခိုးခိုးခိုးနှမြအရာအားလုံးဒီသူက body power ကိုအပြစ်ကျူးလွန်တာကိုဘုသူ့ကျူးလွန်တာလဲဆိုရင်ဖယားသခင်ကိုအပြစ်ကျူးလွန်နေတာဖြစ်တယ်။ဒါတော့ဘာသူအထက်မှာပါရှိလဲဆိုရင်ထောင်ရပြားကိုကြောက်ရွံ့ခြင်းထောင်ရပြားကိုကြောက်ရွံ့ခြင်းဆိုတာသူ့အထက်မှာဖြစ်နေတယ်။ဖယားကိကိုကြောက်ရွံ့ခြင်းဆိုတာကအဖရစ်ကိုပြောတာမဟုတ်ဘူး။ဟာကိုရရဲ့ဘုံမတိကိုမမြင်မီမမြင်ရဲမကြည့်ရဲနဲ့တုံ့လုံးကြောက်နေတာကိုပြောတာမဟုတ်ဘူး။ဖယားရဲ့ဖြောင့်မတ်ခြင်းဖယားရဲ့တိုက်ရှင်းခြင်းကိုပြောနေတာဖြစ်တယ်။အာမင်။ဆိုတော့ဘယ်လိုမှဖယားကိုပြစ်မှားပါလဲ။ကျွန်တော်တို့လုပ်တဲ့အရာအားလုံးကိုကျွန်တော်တို့လုပ်နေတဲ့အရာအားလုံးကိုဖယားကိုပြန်မနိုင်ချင်ဖြစ်တယ်။မိမိကြီးအကုန်မှားတဲ့အရာတွေဒီထက်မှခုခုလုဖြစ်စေတဲ့အရာတွေအဖြစ်တည်ဖယားနဲ့တော်တော်ကောင်းညီကိုချင်းယုံကြည်မှုအချင်းချင်းတော်တော်ကောင်းဖြစ်စေတဲ့အရာအားလုံးကဘုသူ့ကိုပြန်မတာလေဆိုရင်ဖယားကိုပြန်မတာဖြစ်။ဖယားကိုပြန်မလိုက်တာဖယားကိုအပြစ်ပြုမိသွားပြီဆိုလို့ရှိရင်ကောင်းချင်းမင်္ဂလာနဲ့ဖယားလုံတဲ့အလုပ်ကရပ်တန့်သွားတယ်။ရပ်တန့်သွားတဲ့အချိန်မှာကျွန်တော်တို့ဖောက်လိုက်တဲ့အရာကျွန်တော်တို့ချန်ထားခဲ့တဲ့အရာကျွန်တော်တို့မှားသွားတဲ့အရာကိုကျွန်တော်တို့ကမှားတဲ့နေရာပောက်တဲ့နေရာကိုမဖာဘဲနဲ့เนาะလာမလုပ်ဘဲနဲ့ကျွန်တော်ကဒီအရာကိုဆက်ပြီးမှကြော်သွားအောင်မယ်ဆိုရင်ဆုံးရှုံးခြင်းကပုံမှန်ကြီးထွားလာတယ်။ဒါကြောင့်ဘာလဲဆိုလာပါဒီကိုအရင်လာပြီးမှအရင်ပြင်ရအာမင်အရင်ဆုံးပြည့်ရဲ့အတ္တတာကဒီအရာကိုအရင်ဆုံးဖယ်ရဒီအရာတော့ဘုရားကြီးမှာ reconciliation ကိုအရင်ဝင်ရပြီးမှဘုရားရဲ့ကောင်းခြင်းတွေပါပြန်ပြီးမှစီးဆင်းလို့ရတာဖြစ်တယ်။ဒါဒီတိတုဟောပါတာဆောက်ဆောက်ပြန်မှတိတုကကရတီဂျွန်းသူဂျွန်းသားတွေရေးထားတာ။ဆိုတော့ကရတီဂျွန်းဆိုတာတိတိလေးပါပဲနော်။ဒီအခုကျွန်တော်အာရှနဲ့ဥရောပတူရကီနိုင်ငံရဲ့အောက်ပင်လယ်ထဲမှာမြေထဲပင်လယ်ထဲမှာကရတီဂျွန်းဆိုတာတိတိလေးပါပဲ။ဆိုအဲ့ကရတီဂျွန်းမှာရှိတဲ့လူတွေကအယံတဲ့စာရိတ္တချမ်းသာယုံကြည်မှုတွေဖြစ်တယ်ဆိုတော့ဒီမှာပရောဖက်တစ်ပါးကကြပြဆက်ထားတယ်ကျမ်းစာထဲမှာအာကရတာမြင်မူတာဆွဲလန်းဘာရဲ့ဆက်စုပ်စာချူတုတ်တုတ်အ
အမျိုးသားချင်း progress ဆရာပြောတာကရက်တာမြင်မှုတာဆွဲလန်းတာရဲတန်ကျုပ်စာကျူးတုတ်တုတ်လူရုပ်ပေဒီကရတိကျွန်းသူကျွန်းသားကရတိအသိန်းတော်အသိန်းသားများဒီခရိယံဖြစ်တော်ညာလက်အင်မတန်မှာအစာကျူးတယ်မှုတာပြောတယ်ရက်ဆက်တန်ကျုပ်တယ်လူရုပ်ပါရဲ့ဇယိုက်ဖြစ်တယ်ဆိုတော့ကရက်တာမြင်ဆိုတာကဘာကိုပြောတာလဲဆိုတော့ကရတိကျွန်းသူကျွန်းသားတွေကိုပြောတာဖြစ်တယ်ကောင်းကြီးမင်္ဂလာသူ့ရဲ့တက်တာတော့မှရက်ပတ်နေတယ်ယုံကြည်သူဖြစ်လာတော့ညာလက်ဒင်းအောင်ဆရာလည်းမရှိအဲ့ဒီဒင်းအောင်ဆရာရှိရလို့လည်းမခံအဲ့တော့ရှင်ဘောလို့ကဘုဒ္ဓတာဝန်ချလဲဆိုဘုဒ္ဓတာဝန်ပေးလဲဆိုလို့ရှိရင်တိတုကိုတာဝန်ပေးတယ်အဲ့ဒီကျောင်းမှာပါစတာရဲ့အယ်ဒါရဲ့ပြီးပညာရှိတော့เนาะအသက်ကြီးတော့အမျိုးသားအမျိုးသမီးတွေကအသက်ငယ်တော့သူတွေကိုပြန်ပြီးမှဆုံးမသွန်သင်နိုင်ဖို့ပြီးရင်ကျွန်တွေကခိုးဆိုးเนาะလိန်လေလက်ကြားတဲ့အရာတွေမှာတခင်တွေကိုကြောက်ရွံ့တတ်ဖို့တခင်တွေကလည်းဘုရားခင်ရဲ့အလိုတော်နဲ့အညီပြုမှုဆောင်ရွက်တတ်ဖို့အားလုံးကိုဆုံးမစာရေးထားအားလုံးရဲ့အနည်းချုပ်ကပါလဲဆိုလို့ရှိရင်တိတုဩဝါဒစာအခန်းကြီး3ဖြစ်တယ်အခန်းကြီး3ဆိုတော့ငါတို့ကျင့်သောအခန်းကြီး3အငယ်5မှာငါတို့ကျင့်သောဖြောက်မှတ်ခြင်းအကျင့်အာဖြစ်မဟုတ်ပဲမိမိတနာခြင်းဂယုဏတော်နဲ့အညီဒုတိယဝေခြင်းနဲ့ဆိုင်သောစီကြောခြင်းအာဖြစ်တန်ရှင်သောဝိညာဉ်တော်၏အတိပြုပြင်ခြင်းအာဖြစ်၎င်းငါတို့ကယ်တင်တော်မူ၏ငါတို့ကိုကယ်တင်သောအရှင်ယေရှုအာဖြင့်ငါတို့အပေါ်သို့ထိုဝိညာဉ်တော်ကျွဲဝါစွာတုံးလုံးမူ၏အကြောင်းမူကားငါတို့ဘုရားကြီးကြီးစွာအဖြစ်ဖြောင်းမှန်ရာသို့ရောက်၍ထာဝရအသက်ကိုညွန်လင်းသည်နှင့်အညီအမွေခံဖြစ်ကြမည်အကြောင်းတည်းအာမင်ဆိုဒီကရိတိသူသူကျွန်းသားများရဲ့အတ္တတာဟာ relationship အဖြစ်မှတ်တယ်ဘုရားခင်အားလည်းဖြစ်တယ်အသိတော်တွေရောက်လာပြီ body of Christ ဖြစ်လာပြီယုံကြည်သူတွေဖြစ်တယ်ဒါမှမဟုတ်ယုံကြည်သူအတ္တတာဖြစ်ပေမဲ့ကရိတိသူသူကျွန်းသားများအစာကျူးတယ်ပြောရစကားတွေကမူတာတဲ့လောက်တဲ့အလုပ်တွေကလူယုံမှာတဲ့နော်ဆိုတော့အဲ့ဒီအရာအလုံးမှာဘုရားကအခုခွဲခံတယ်ဆိုရင်တိတုခွဲခံတိတုကနေပြီးတော့သင်္ဥအယ်ဒါဘင်းအသက်ကြီးသောအမျိုးသားအမျိုးသမီးတွေကိုဆုံးမတယ်အဲ့ဒီအသက်ကြီးသောအမျိုးသားအမျိုးသမီးတွေကအသက်ငယ်သောသူတွေကိုပြန်ပြီးမှဆုံးမတယ်တခင်နဲ့ကျွန်းတွေကိုဆုံးမတယ်အဲ့ဒီဆုံးမပြုပြင်ခြင်းအရာအလုံးမှာလူရဲ့ဖြောင်းမှတ်ခြင်းကိုပြောတာမဟုတ်ဘူးဘုရားသခင်ရဲ့ဖြောင်းမှန်ခြင်းနဲ့ခရစ်တော်အဖြစ်ဘုရားရှင်ရဲ့ဝိညာဉ်တော်ခံရတဲ့အချိန်မှာလူဟာဘုရားရဲ့ဖြောင်းမှန်ခြင်းဆုံးရလာတယ်။ဘုရားရဲ့ကျေးဇူးကိုပြန်ပြီးမှကျွဲဝါပြည့်စုံလာတယ်။အာမင်။ဆိုတော့ကျွန်တော်အသက်တာက relationship အဖြစ်မှန်နေကျွန်တော်ကဘုရားသားဖြစ်ဒါပေမဲ့အသက်တာကဘာအရေးကြီးလဲဆိုရင် fellowship အရေးကြီးတယ်။ဘုရားနဲ့ကျွန်တော်ကသားသမီးဖြစ်တဲ့ဒါပေမဲ့ယုံကြည်သူယုံကြည်သူညီဖို့တင်းဒီဘုရားနဲ့တင်းနဲ့ကြားတယ်မှာ fellowship ရှိယုံကြည်သူတော်များများဖယားသားသမီးဖြစ်တဲ့အမွေခံသားသမီးဖြစ်တယ်လို့ကိုယ့်ရဲ့ right တော့ကြည့်တယ်။ဒါပေမဲ့ပါလဲဆိုရင် responsibility မရှိဘူး။ right တော့ရှိတယ် responsibility မရှိဘူး။ဒါနည်းနည်းရှိရင်စာနာပြချက်ဒါပေမဲ့ကိုယ်ကိုယ်တိုင်ကအချက်ကမပြည့်နိုင်လေဘူး။နော်ဆိုတော့လူတိုင်းကနိုင်ငံသားဖြစ်ခြင်းနိုင်ငံသားဖြစ်ခြင်းနိုင်ငံသားဖြစ်ရင်စာနာပြလို့ရတယ်။နိုင်ငံသားဖြစ်လို့ရှိရင်လွတ်လပ်စွာသဘောထားပွဲလွှဲလို့ရတယ်။ဒါပေမဲ့ responsibility ဘယ်မှာလဲ responsibilityပါတော်ဝင်ယူတယ်ကိုယ့်ရဲ့နေကြာစီခွင့်ကိုတာဝန်ယူလားချိုးချင်းခွင့်ကိုတာဝန်ယူလားဟလာကိုယ့်ရဲ့ပါဇက်ကိုဖိနိုင်ကြလားဟောကွန်စားတဲ့ပါဇက်စပီတူရဲ့ပါဇက်အမိုက်ပစ်ချနိုင်တဲ့အရာတွေနိုင်ငံသားတယောက်တော့ဖြစ်တယ် right တော့ရှိတယ်ဒါပေမဲ့ဘာမှရှိလဲဆိုရင် responsibility မရှိဘူးဘလို့မှကျွန်တော်တို့ရဲ့အသက်တာတွေကရုပ်လုံးမဟုတ်ပါဘူးဆိုတော့ relationship အပြင်ကျွန်တော်ကဘုရားရှင်အားမိဖြစ်တယ်ဒါပေမဲ့ဒီတိုင်းအသက်ရှင်ခြင်းအရာဘုရားကတင့်ကိုကြည့်လိုက်ရင်လောကလူနဲ့ထိုးချတာဖြစ်နေတယ်။လောကလူနဲ့ဘာမှဟိုကွဲပြားလို့မရဘူး။နော်အတူတူပဲဖြစ်နေတယ်။ဆိုတော့အရင်တော့ကျွန်တော်ဒီရွာပြောင်းမှာချက်တူရေးတောင်းအော်တာလီကတောင်းရောက်တဲ့အကြောင်းတာလီကတောင်းကသူကအရက်ဆိုင်မှာအရက်ပါအရက်ဆိုင်ရှင်ကတာလီကကိုဝေထားတယ်။ပြီးစကားတင်ပြီးတာလာပါကြွပါတောက်ကြပါဟုတ်လားလာပါတော့ပါလာပါလာကြစားကြပါကောင်းမွန်တော့ကြပါဆိုမှအဲ့ဒီတာလီကကိုအရက်ဆိုင်ရအဝါကိုချိန်ထားတယ်လာရမြလူတွေတာလီကအာလာကြပါတော့စားကြပါတော့ကြပါတာလီကကောင်းပေါ်တယ်အရက်သမားတွေရအဲ့တာလီကကြောင့်အရက်ဆိုင်ကမြင်တဲ့လူစီကားနေအဲ့ဒီရွာရဲ့တင်းဥစီကဟာဟာတင်းတော့မှလူတွေကအဖြစ်ပြီးနေသွားတာပေါ့နော်ဆိုတော့ငါတင်းတော့မှဖျားချောင်းမှလူတွေလာအောင်ဆိုပြီးမှအ
ရက်ဆိုင်ကဓာတိပါငှားလိုက်ငှားပြီးမှဖျားเจ้าမှာချိန်ထားတယ်ဆိုတော့ဓာတိပါပြောတယ်တင်ပေးထားတယ်လူတွေလာလို့ရှိရင်เนาะငါကြာမှာဖျားရှိကိုเจ้าနဲ့ပေါ့เนาะဖျားရှိကိုအောင်းအောင်ဂျိုးဆိုးတင်ပေးထားတယ်ဆိုတော့ဓာတိပါတနည်းကိုလူတွေရောက်တော့ဓာတိကအဲ့ဒီဖျားเจ้าဝါတယ်ပြောတာကြာပါစားကြပါတောက်ကြပါဆိုမှပဲဒီအရာပဲရက်ဆိုင်ကပေါ်သူပဲပေါ်ကြဟုတ်တယ်လို့ပြောမဟုတ်တယ်ပေါ့ဟိုကရက်ဆိုင်ပါပဲပြောတဲ့စကားလုံးမပြောတာဒါဒါလေးကတော့ပြောတာအဲ့လိုမပြောရအောင်တင်ပေးထားတယ်နော်ဘုရားရှိခိုးတောင်းတာဘုရားကိုရှိခိုးရအောင်ပြောထားရင်ဒါနဲ့မကြောက်ရဘူးပေါ့ဒီလူတွေပဲဒီလူတွေပဲအရက်တောက်တာလည်းဒီလူတွေပဲဘုရားထောင်းတာလည်းဒီလူတွေပဲသူမချနာဖြစ်တဲ့အတွက်ကြောင့်ဒါလေးကဒီတိုင်းကရက်ဆိုင်ပါပေါ်တဲ့အတိုင်းပြန်ဟောတာဆိုတော့ကျွန်တော်ရဲ့အသက်တာလည်းမှာဖြစ်ရမယ်ဆိုလို့ရှိရင်ယုံကြည်မှုရဲ့အသက်တာလည်းမှာကွဲပြားဖို့တော့အာမင်အာမင်ဝေပြဖို့တော့အသက်ရှင်ကြရအောင်ဘုရားသားသမီးရဲ့အတ္တတာဘုရားနဲ့ပေါ်တဲ့အတ္တတာကိုရှိဖို့လိုတယ်ပရိသတ်လောက်ဆိုဒီနေ့ကျွန်တော်တို့ကဟိုထူးခြားမှာပဲဘာမှမထူးခြားမှာပဲပြီးကျွန်တော်တို့ကိုယ်တိုင်ကကျွန်တော်ရဲ့အတ္တတာကကျွန်တော်အတ္တတာအထက်မှာဆုံးရှုံးမှုကိုဖြစ်စေတဲ့အရာကိုကျွန်တော်တို့ကိုယ်တိုင်ကျွန်တော်တို့ပါလို့ထားလို့ဆိုရင်ခြံသားစေဖြစ်တယ်ခြံသားစေဖြစ်တယ်ဒါကြောင့်ပါလဲဆိုရစ်ပလင်ကိုခဏထားရစ်ပလင်ခဏထားအဲ့ဒီပြုဆောင်မဲ့ပြုဆောင်တတ်တာကိုခဏထားခဲ့ထားခဲ့ပြီလို့ပြောလဲဆိုရင်မိမိမိရေကိုရှိသွားပြီးရင် reconciliation ပြင်လို့ပြီးမှပါပြန်လို့လဲဆိုရင်ရစ်ပြင်ရှိလို့ပြန်လာပါအာမင်တရားရုံးမှာတရားဆွဲထားတဲ့တရားလုံးနဲ့တရားခါနှုတ်တတ်တရားရုံးကိုသူသွားကြတယ်တရားရုံးမရောက်ခင်နဲ့လမ်းမှာမလုပ်ပါနဲ့လမ်းမှာပြီးအောင်ညှိပါအမှုမြန်မြန်ပြီးအောင်လုပ်ပါမဟုတ်လို့ရှိရင်တရားလူကြီးစီရင်ချက်ချလိမ့်မယ်လူလေးတော့ရိုက်တက်ပြီးမှထောင်းနေချလိုက်တယ်။ဘာလို့ပြောထားလဲ။ဘာလို့ပွိုင်လာပါလဲဆိုရင်ဒီရာကိုပြင်ရှင်းဖို့လို။အာမင်။ဆိုတော့ထောင်းရပြားကိုကြောက်ရွံ့ခြင်းကြီးရဲ့ဉာဏ်ပညာရဲ့အထုတ်ချဖြစ်တယ်။ Praise the Lord ။ထောင်းရပြားကိုကြောက်ရွံ့ခြင်းဟာဉာဏ်ပညာရဲ့အထုတ်ချဖြစ်တယ်။ယောသတ်သူလုံမဲ့အလုံကသူလုံမဲ့အလုံကိုသူမလုံတဲ့မလုံထိုက်တဲ့အမှုဖြစ်လာသူသိတယ်။ဒါဖျားကိုပြစ်မာတဲ့အမှုဝိညာဉ်တော်ကိုစိတ်နာစေတဲ့အရာဆိုတာသူသိတဲ့ဒီအရာကိုသူကျူးလွန်လိုက်လို့ရှိရင်သူရဲ့အတ္တတာကကြီးစွာတော့နော်ဆုံးရှုံးခြင်းဖြစ်စေနိုင်တယ်။ပြည့်ညက်တရားမရှိဘူး။ကျမ်းစာအုပ်မရှိဘူး။တရားဟောချက်မရှိဘူး။ဒါပေမဲ့ပါရှိတဲ့သူအထက်ထဲမှာဗျာဒိတ်တော်အလင်းရှိတယ်။အင်းအဲ့ဒီဗျာဒိတ်တော်အလင်းကဒီအရာကိုမှလုပ်လိုက်လို့ရှိရင်ဒီအရာကိုမှလုပ်လိုက်လို့ရှိရင်ဖျားရတယ်ပြမရတော့တယ်။ကျွန်တော်ရဲ့အသက်တာထဲမှာဖျားခင်ကိုကြောက်ရွံ့ခြင်းဆိုတဲ့အရာဒီနေ့ကျွန်တော်လုပ်နေတဲ့အရာကျွန်တော်လုပ်နေတဲ့အရာကျွန်တော်စဉ်းစားတဲ့အရာဒီထဲမှာတကယ်ကျွန်တော်တို့ဖျားခင်ကိုကြောက်ရွံ့ခြင်းရှိသလားမရှိဘူးလား။အာမင်။ပြန်ပြီးမှကျွန်တော်ဒီနေရာကိုဖားပြီးဖို့ပြန်ပြီးမှဖားပြီးဖို့ဆိုတော့လင်မယားချင်းတော်မှာနည်းနည်းလေးခုလူခုလူဖြစ်ကြည့်ပါလား။ဟောပြဿနာသိသိလေးပဲ။ဒါပေမဲ့မင်းများအဲ့ဒီအောင်မဖြေရှင်းကြည့်နော်တရက်လဲဒါကြောင့်စိတ်ကောက်နှစ်ရက်လဲဒါကြောင့်စကားပြောလို့မရဘူးဘာကြောင့်တိတိလေးပဲပြဿနာတိတိလေးအញ្ញံဆုံးရှင်းပြလို့မဟုတ်လို့ရှင်ဒီရာကြီးထွားလာစရာအကြောင်းရှိတယ်နော်ကြုံစိတ်ကြုံတယ်ဆိုဖယားကကျွန်တော်ရဲ့အတ္တတာထဲမှာမပိတ်ဆို့နေချင်ဘူး Praise the Lord မပိတ်ဆို့relationship အရေးကြီးတယ်ဒါပေမဲ့ပါလဲဆို fellowship ပါပြတ်ဖို့ဆိုတယ်အာမင်ဘုရားနဲ့ကျွန်တော်ရဲ့ကြားထဲမှာရှိတဲ့ fellowship ယုံကြည်သူချင်းချင်းဤကိုဝိတ္တာယ fellowship ဆိုဒီနေရာတွေအားလုံးကိုပြည့်စုံယူယူသွားစေနိုင်တာအမှတ်တည်းပါတယ်အတ္တတာမှာထောက်ရဘုရားကိုကြောက်ရွံ့ခြင်းတဘောမရှိတဲ့အချိန်မှာကျွန်တော်တို့ကမသိငါတော်လုပ်လိုက်ဘုရားကိုပြစ်မာတယ်ဆိုတော့မသိပဲနဲ့ကြောက်ရွံ့ခြင်းမရှိပဲနဲ့ရဲရဲလုပ်နေလိုက်အဲ့ချိန်မှာအကောင်းကြီးမင်းပေးဆိုပါတယ်။ဒါကြောင့်အမြန်ဆုံးကျွန်တော်တို့ဆုံးရှုံးသွားရင်ဆုံးရှုံးသွားတဲ့နေရာကိုလာမယ်။ဒီနေရာမှာပေါ့လို့ရှိရင်ဒီနေရာမှာအမြန်ဆုံးပြည့်မယ်။အမြန်ဆုံးတက်တာကိုပြင်ဆင်မယ်။အမြန်ဆုံးဒီနေရာပဲဖျားဖြစ်ရှင်ရှိလို့သုံးဝင်ချင်ကပါ။ခုနှစ်နှစ်ကြာမှထားခဲ့တဲ့အင်ချာမြေခဲ့ရတဲ့အကုန်လုံးပြန်ပြီးမှလိုချင်တဲ့အချိန်မှာခရစ်တော်အပြင်ကျွန်တော်တို့ဖျားဖြစ်ပြင်ဆင်ပေးတဲ့အရာအားလုံးကိုကျွန်တော်တို့ပြန်လိုချင်တဲ့အချိန်မှာဘယင်ရှိမှပါလဲ။ရှင်ရှင်ရှိမှရောက်ဖို့ဘယင်ရှိရောက်တဲ့အချိန်မှာကျွန်တော်တို့ဆုံးရှုံးသွားတဲ့အရာအားလုံးတရားနဲ့အားလုံးပြန်ပြီးလို့အာမင်။ပြန်ပြီးမှ restore ပြန်လုပ်ပြီးဖြားအကုန်လုံးကျွန်တော်တို့ပြန်ပြီးလို့
ဒါကြောင့်အာကိုရတဲ့အထဲမှာ relationship ဖျားနဲ့ကျွန်တော်တို့ဖျားခင်နဲ့ကျွန်တော်ကြားမှာသာသမီဖြစ်တယ်ဒါပေမဲ့ကောင်းကင်ဘုရားနဲ့သာသမီရဲ့ကြားထဲမှာ relationship ကြား relationship တော်ဆက်မှုကြားထဲမှာနေ့တိုင်း fellowship ရှိပါသလားအာမင်အကြောင်းဝင်ခြင်းဖျားခင်နဲ့အကြောင်းဝင်ခြင်းရှိပါသလားညီကိုချင်းချင်းယုံကြည်သူချင်းချင်းညီကိုဘောင်မဖြစ်တယ်ခရစ်တော်၌ညီကိုဘောင်မဖြစ်တယ်ဒါပေမဲ့အကြောင်းဝင်ခြင်းရှိပါလား fellowship ရှိပါလားဆိုတော့ fellowship မရှိလို့ရှိရင်ပိတ်ပေါက်ဖြစ်နေတယ်အာမင်ဆိုတော့အယောက်ချင်းစီတိုင်းအဲ့ဒီနေရာကိုကျွန်တော်တို့အမ်ပြန်လည်ပြီးမှဖျားဝင်ရှိမှအဲ့ဒီနေရာကိုပါထင်းမှာတောင်းကြည့်နေတာခံရစရာပေါ်လာဖြစ်ပါတယ်ကြောင့်အားလုံးကပြန်ပြန်ပါရုံးထုတ်ပြပါစေအားလုံးပြန်ပြန်ပါရုံးထုတ်ပြပါစေ